တင်နေတဲ့အကျွေးတွေကိုကျွန်တော်တို့ဘယ်လိုပြန်ဆက်မလဲဒါလည်းခွေလုံးလို့ကုန်ခဲ့တဲ့ပတ်စံတွေပါပါတယ်ကျွန်တော်နှစ်ခွေဆိုတော့အများကြီးကျွန်တော်ပြဿနာကြီးတက်ခဲ့ရတယ်ဗျ9လပိုင်း6လပိုင်းလောက်ထိမှာတစ္ဆာသချင်းပေါက်ခဲ့တယ်ပြိုင်ပြီးသွားရင်ကျွန်တော်ဘာမှဆက်လုပ်လို့မရတော့အဲ့တော့တစ္ဆာသချင်းပေါက်ခဲ့တဲ့ခါကျမှလည်းကိုဗစ်ဖြစ်နေတော့ဘယ်ပွဲမှကျွန်တော်ဆူလို့မရအောင်အဲ့ဒိုင်နေရကျွန်တော်လှည့်ကြည့်ရင်အဆင်ပြေမယ်မလှည့်ကြည့်ရင်ကျွန်တော်ဆောက်ရှောက်ွယ်ပြီးစင်မောဆင်းရမှာပေါ့ကျွန်တော်တော်တော်ကြောက်တယ်ရှုံးသွားလဲရှုံးလက်ခံမယ်နိုင်သွားရင်လဲကျွန်တော်အဲ့အနိုင်နဲ့ကျွန်တော်အကျွေးဆက်လို့ရမှာပေါ့ကျွန်တော်မိသားစုတွေကျွန်တော်ရင်းလိုက်တာပါခက်ခဲတွေတော့အများကြီးရှိတာပေါ့ဒီပြိုင်ပွဲကိုကျွန်တော်မပြိုင်သေးဘူးပေါ့နော်လူတွေကလည်းမျိုးဒါပေမဲ့ကျွန်တော်ကိုယ်တိုင်လည်းဝင်ခံပါတယ်ကျွန်တော်မပြိုင်သေးမှောင်ဘူးဒါပေမဲ့လည်းဟိုပြိုင်သေးတဲ့အကြောင်းရင်းလေးတွေလည်းရှိတယ်ဗျရှိတယ်ဆိုတာဟိုကျွန်တော်ကဒီပြိုင်ပွဲမတိုင်ခင်เนี่ยကျွန်တော်ခွေတွေလည်းထွက်ခဲ့တယ်လေခွေလည်းထွက်ခဲ့ပြီးသားနောက်မြန်မာပြည်ရာပြိုင်ပွဲမှာလည်းကျွန်တော်ပထမရဘူးတယ်ဟို2009ခုနှစ်ကပေါ့ရခဲ့တဲ့ခါကျတော့ Melody Wall တွေမှာလည်းပြိုင်ခဲ့တယ်ဟိုအကုန်လုံးကဟိုဘယ်လိုပြောမလဲအနုပညာလောကမှာတော့ကျော်ကြာပြီပေါ့ကြာပြီဆိုတဲ့ခါတိုင်းနာတစ်ခုမှာတော့မှန်တယ်ခွေတွေထွက်ခဲ့တယ်မှန်တယ်ဒါပေမဲ့ဖြိုးချထိုက်ကဒီနေ့ချိန်ထိဟိုပွင့်လင်းပြောရရင်အနုပညာလောကမှာရကျွန်တော်တချင်းကိုကြိုက်နှစ်တက်တဲ့ပရိသတ်တွေရှိနေသေးတာတခုရရက်တည်နေတာပါတကယ်တမ်းကျွန်တော်ရန်ကုန်မှာအင်ကန်းပေါ့အင်ကန်းဝင်ငွေမရှိဘူးမိသားစုတွေကျွန်တော်ဘာမှပြန်မလုပ်ပေးနိုင်ဘူးကျွန်တော်ကစူးစမ်းနေတဲ့လူတယောက်လူပဲကိုကိုကိုမြင်နေစိတ်နဲ့ကျွန်တော်ဝင်ပြိုင်ခဲ့တာပါဟိုပွင့်လင်းပြောရရင်တော့ဟိုကိုရဲ့တိတ်ခါတွေကိုရဲ့မန်မာနာတွေကိုရဲ့အာကုံဒရက်တွေအကုန်လုံးဆွန့်လွတ်ခဲ့ရတာပေါ့ဆွန့်လွတ်ခဲ့ရတယ်ဆိုတာဟိုဒီပြိုင်ပွဲကမင်းကဆရာကြီးလားလို့မိကောင်းမိလို့ရတယ်လေကျွန်တော်ဆရာကြီးမဟုတ်ပါဘူးအခုညာလွှင့်သွားတဲ့ညီသားရရောရှေ့ကပြိုင်ထားတဲ့ညီကိုမောင်တို့ကဒီညီလေးညီမလေးတော်တော်ကြပါတယ်သူတို့ဆိုရင်ကျွန်တော်ထင်အများကြီးကောင်းမွန်တဲ့အတန်တွေရောသူတို့ရဲ့စူပုံစူပေါက်တွေကလည်းဘာဖြစ်ဖြစ်ကိုကစီနီယာဆိုပေမဲ့အခုချိန်မှာသူတို့နဲ့ဒန်းတူပြိုင်ရတဲ့ခါကျတော့အာသူတို့ကတော့ကျွန်တော် respect လည်းပေးတယ်။နောက်သူတို့စူပုံစူပေါက်လေးတွေမိုက်တယ်။ဘာပဲဖြစ်ဖြစ်လေးစားတယ်ဗောနော်။ဟိုကျွန်တော်အဲ့ဒီခန်းစားချက်ကတော့အများကြီးပဲ။အများကြီးပုံမှာကျွန်တော်အဲ့ဒီဆွမ်းနာပြောသလိုပေါ့ကျွန်တော်တိတ်ခါရမှန်မှန်တဲ့ဂုံတွေ threat တွေအကုန်လုံးကျွန်တော်မြောင်းနဲ့ပစ်ချပလိုက်တာပေါ့။မြောင်းနဲ့ပစ်ချပြီးတော့ကျွန်တော်ဘာကိုရွေးချယ်လိုက်တလဲဆိုတော့ဒီပြိုင်ပွဲကိုငါပြိုင်လို့ရှိရင်ကျွန်တော်ထိုက်ကြီးနေနဲ့ပြိုင်လို့ရှိရင်ဗောလေ။ဟိုတစ်ဖက်ကဘာပြန်ဖြစ်လာမလဲဆိုတော့အရင်တော့ကျွန်တော်ထွက်ပြီးတဲ့အခွေတွေတချင်းနေကျွန်တော်လူပူတိစေခြင်းနဲ့စိတ်ကလေးနဲ့ပါပါတယ်ကျွန်တော်ဝန်ခံပါတယ်ယူသားဆိုတာကျွန်တော် The Voice ကပြီးတဲ့ငွေကြီးကိုလိုချင်လို့ပြိုင်တာထက်ဆိုရင်ကျွန်တော်နာမည်လေးတစ်လုံးပြန်ရခြင်းနဲ့စိတ်ကြောင်းပါအဲကြလို့ရှိရင်ကျွန်တော်ဟိုအခုကျွန်တော် comment ဒီကျွန်တော်ဆိုထားတဲ့အောက်မှာမှန်လာတဲ့ညီကိုမောင်မားတွေပြောတာရှိတယ်ဟာဆိုတော့ဖြစ်ပြီလားပြိုင်တယ်ဟုတ်ပါတယ်ပြောကြပါမှန်ပါတယ်ဒါကျွန်တော်မလိမ္မာဘူးဝန်ခံတယ်ဆိုတာကအပြုလို့လည်းသူတို့ပြောလဲပြောချင်းစရာပါပဲဒါပေမဲ့သို့သောကျွန်တော်ရဲ့အခက်ခဲတွေကကျွန်တော်ရဲ့မိသားစုခက်ခဲတွေငွေကြီးအဆင်မပြေမှုတွေကကျွန်တော်ရဲ့ပရမတကူတော်အခွေတွေမှာရက်တိမှုတွေမှာနစ်မြုပ်ခဲ့ပြီးတော့ကျွန်တော်အကျွေးတွေအများကြီးတင်ခဲ့တယ်တင်ခဲ့တဲ့အခါကျတော့ကျွန်တော်ကအဲ့စိတ်ကူးလေးနဲ့ဩငါသားသမီးလည်းအသက်တွေကြီးလာပြီသူတို့ကြီးလာပြီဆိုတဲ့အခါမှာငါဖခင်တယောက်အနေနဲ့ဘာလုပ်ပေးသင့်တယ်လဲပေါ့ငါတာဝန်ကျေရမလားတာဝန်မကျေရဘူးလားဆိုတဲ့ဟာမျိုးပြန်မေးခွန်းမထုတ်ဘဲနဲ့ကျွန်တော်ဒီလမ်းကိုရွေးချယ်ခဲ့တာပါဒါမှလည်းကျွန်တော်သားသမီးနှစ်ယောက်ကတကယ်လို့တစ်ချိန်ချိန်မှာအော်ငါတို့အဖေကဒီလိုမှတ်တမ်းမျိုးဒီလိုသမိုင်းမျိုးသူဖြတ်တန်းခဲ့တယ်ဆိုတော့အတိလေးရှိပြီးတော့သူတို့ဟိုရှေ့ဆက်ရမယ်ဘဝခီးတစ်ခုအစဉ်ပြေဖို့ကျွန်တော်ရည်ရွယ်ပါတယ်ဂျူနီယာညီငယ်တွေပြိုင်တဲ့ဝါသနာရှင်တွေကိုကျွန်တော်အနိုင်ထက်စီးနေသူတို့ကျွန်တော်အနိုင်လိုခြင်းနဲ့စိတ်ကျွန်တော်မှာစိုးစင်းများမရှိပါဘူးကျွန်တော်ဒီယနေ့ချိန်ထိဖြိုးချော်ထိုက်ဆိုပြီးရက်တီလာတာရန်ကုန်မှာရှိုးပွဲတစ်ခါမှမဆိုဘူးပါဘူးအဲ့ဒီစိတ်ကကျွန်တော်တော်တော်ကြီးကိုဖိစီးခဲ့ပါတယ်ဖိစီးတဲ့အတွက်ကြောင့်ကျွန်တော်ရဲ့မိသားစုရဲ့စာဝတ်နေရလဲကျွန်တော်ပွင့်လင်းပြောရရင်နေနိုင်စားနိုင်လောက်တဲ့အနေထားမှာတော့ရှိပါတယ်သို့တော့တင်နေတဲ့အကျွေးတွေကိုကျွန်တော်တို့ဘယ်လိုပြန်ဆက်မလဲဒါလည်းခွေလုံးလို့ကုန်ခဲ့တဲ့ပတ်စံတွေပါပါတယ်ကျွန်တော်နှစ်ခွေဆိုတော့အများကြီးကျွန်တော်ပြဿနာကြီးတက်ခဲ့ရတယ်ဗျ380နီးပါးလောက်ကျွန်တော်အကျွေးတွေတင်နေဒါပေမဲ့တင်တဲ့အကျွေးရလဲကျွေးအေးပါအပူတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့သို့သော
ดีจุยชินี่ตะเหมี่ยปัดลงอ่ะหลูเดียวก็บลูลุบพี่รอเปียวชวนมาเลยเออจนต้วยดาวอ่ะแล้วจ้อตาตะมี่เลยเซญญามั้ยจ้อแม่มาเลยเซญญามั้ยสุดะอนิจาตะคู่จนนุปัญญาตะตันในช่องมาอม้าดิชีทาได้ชีปูได้ชีปูได้สรว่ากูซูเก้ได้อไปต้ายตาลีดิชีเก้ปูได้จนตาวนไม่จีดโลผิดมายังจောက်จောက်ได้คาจรจนตั๋วกว่าโลအတိတ်ခါမကလို့ပါဖြစ်နေပြီငါရဲ့ level ပြီးတန်းငါရိုက်ချိုးတဲ့နဲ့ချိုးမယ်ဆိုပြီးကျွန်တော် the voice ကိုတော့ပြိုင်တဲ့အခါမှာအဲ့စင်မောတက်တဲ့အရာသာကျွန်တော်တော်တော်ကြီးကိုဒုက္ခတော်တော်ပြီးတယ်ဘာလို့လဲဆိုတော့ကျွန်တော်မျက်ရည်တော်ဝဲတယ်ဗျချောက်တွေလည်းတုံးလက်တွေလည်းလက်ဖျားတွေလည်းအေးပြီးကျွန်တော်ဆိုရာဆိုရတာကျွန်တော်အတန်လည်းအရင်နာနေတော့အဲ့ဒီမှာအော်ဘာဖြစ်လဲငါရှောက်ပြီးသွားပြီလမ်းရှုံးသည်ဖြစ်စေနိုင်သည်ဖြစ်စေငါရင်ဆိုင်ရမှာပဲဆိုတဲ့အတွင်းနဲ့ကျွန်တော်ပြိုင်ခဲ့တာပါကျွန်တော်မှဘာမှဟိုလိုမျိုးပေါ်ပင်ဖြစ်ခြင်းလို့ကျွန်တော်လုပ်တာမဟုတ်ပါဘူးယောဂဖြစ်နေတဲ့အတိုင်းအတာတစ်ခုမှာရှေ့မှာကျွန်တော်ဒီပြိုင်ပွဲပြိုင်တော့နှစ်လပိုင်းဖြစ်လိမ့်မယ်နှစ်လပိုင်းကုန်လုံးမှာကျွန်တော်စပြိုင်တယ်သုံးလပိုင်းလေးလပိုင်းကနေပြီးတော့ငါးလပိုင်းခြောက်လပိုင်းလောက်ထိမှာတစ္ဆာသခင်ပေါက်ခဲ့တယ်ပြိုင်ပြီးသွားရင်ကျွန်တော်ဘာမှဆက်လုပ်လို့မရတော့ဘူးအဲ့တော့တစ္ဆာသချင်းပေါက်ခဲ့တဲ့ခါကျမှလည်းကိုဗစ်ဖြစ်နေတော့ဘယ်ပွဲမှကျွန်တော်ဆိုလို့မရအောင်ဆိုလို့မရတော့ကဲမထူးပါဘူးပြိုင်တော့ပြိုင်ပြီးသွားပြီအကောင်းဆုံးကြိုးစားမှာပဲနောင်လာနောင်ခါကြည့်ရှင်းမယ်ပေါ့ဒါပေမဲ့သို့တော့ကျွန်တော်လိပ်ပြကျွန်တော်လုံနေကျွန်တော်တိတ်ခါကျွန်တော်ယုံနေကျွန်တော်ဒီမိသူ့မှာထိခိုက်လို့တဲ့စိတ်နဲ့လာပြိုင်တာမဟုတ်ပါဘူးမိသူတူဦးတယောက်မျှကိုလည်းကျွန်တော်ထိခိုက်အောင်ကျွန်တော်လုပ်ပြီးတော့ကျွန်တော်ပြိုင်ပွဲဝင်တာမဟုတ်ဘူးကျွန်တော်ရဲ့အရေးချင်းနဲ့ပဲကျွန်တော်လာပြိုင်တယ်ယူသားဆိုလာပြိုင်တယ်ကျွန်တော်ရဲ့ယူသားတယ်ဆိုတာဒီပြိုင်ပွဲကိုပြောတာပါလူတိုင်းကတော့မယူသားခဲ့ပဲနဲ့နေခဲ့ရတဲ့ရက်တွေလည်းအများကြီးရှိတယ်အဲ့တော့ပြင်လို့ရပါတယ်ဆိုတဲ့စိတ်ကလေးနဲ့ကျွန်တော်အတိဝင်ပြီးတော့ကျွန်တော်မိသားစုတွေကျွန်တော်ရင်းလိုက်တာပါရန်ကုန်ကဖြူချွတ်တိုက်ကိုထိုက်ကြီးဆိုပြီးကျွန်တော်လှုပ်ပြကျင်တာလေးတွေဆူပြကျင်တာလေးတွေရှိတဲ့စိတ်ကြောင့်ကျွန်တော်ပြိုင်လိုက်တာပါစင်မွန်တက်တဲ့ခါမှာတော့လုံးဝပြိုင်ပွဲကအပေါ်အပြင်ဘက်နဲ့တခြားစီပါပဲအဲ့ဒီတကားကြီးကိုတွန်းဖွင့်ပြီးကျွန်တော်ဝင်သွားတဲ့ချိန်မှာဒိုင်ရဟိုဘက်လှည့်နေအဲ့ဒိုင်ကြီးကကျွန်တော်လှည့်ကြည့်ရင်အဆင်ပြေမယ်မလှည့်ကြည့်ရင်ကျွန်တော်ဆောက်ရွက်ကိုပြီးစင်မွန်ဆင်းရမယ်ပေါ့ကျွန်တော်တော်တော်ကြောက်တယ်ကျွန်တော်မှန်းလည်းပြောရင်အဲ့ဒီစင်ပေါ်မှာကျွန်တော်တော်တော်ရှက်နေတာရှက်နေတာဆိုတာကအာနာတာလည်းပါတယ်ဗျဟောငါဒုက္ခလာပေးလိုက်ပြီလားအတိုင်းတွေပေါ့ဆိုတော့တိချင်းမတိချင်းထက်ဟိုပြိတ္တတိချင်းမတိချင်းကတော့ထားပေါ့လေဒိုင်းတွေကငါသွားပြီးတော့စိတ်နှောက်ရှက်ပေးတယ်လို့ဖြစ်ပြီလားပြီးတော့ကျွန်တော်ကိုကျွန်တော်အားငယ်တာကငါဘာလို့လာပြိုင်မိပါလဲဆိုတော့ဟာပေါ့တော့သူတို့တွေ့လိုက်တဲ့ခါမှာတော်တော်အားငယ်ဗျအဲကျွန်တော်မျက်နှာကိုမြင်သိပါလိမ့်မယ်ကျွန်တော်တော်တော်လေးရှက်သွားတယ်ရှက်သွားတယ်ဆိုတာကစိုးရည်မပြိုင်နေဘူးပေါ့နော်ဒါပေမဲ့တိုးတော်ဒီလမ်းလျှောက်ပြီးသွားပြီဆိုမှတော့ကျွန်တော်ဆက်လျှောက်မယ်ကျွန်တော်စိတ်ထဲမှာခံယူချက်ထားတာမထက်ဟိုဘယ်လိုပြောမလဲဟိုရူးရူးလေးပဲတွေးရရင်ကျွန်တော်ဒီသူများပစ္စည်းခိုးစားတာမဟုတ်ဘူးသူများကိုထိခိုက်နစ်နောင်ကျွန်တော်မလုပ်ဘူးကျွန်တော်ပြိုင်ပွဲဝင်တွေကိုကျွန်တော်မလီးမစားလဲလာမလုပ်ဘူးပြိတ္တတွေကိုလည်းလာစော်ကားတာမဟုတ်ဘူးဆိုတာတော့ကျင်းသိပါတယ်ကျွန်တော်သူများတစ်ချင်းနဲ့ပဲလာဆိုပြတယ်ကိုအတန်ရှိသလောက်နဲ့ကျွန်တော်ထုတ်ပြီးဆိုပြတယ်ကျွန်တော်အတန်နဲ့ကျွန်တော်တစ်ချင်းနေနဲ့ကျွန်တော်ဆိုရင်အဖျူရိုက်တာလူပါလာဝရတယ်လို့ကျွန်တော်ထပ်ပြောမှဆိုလို့ကျွန်တော်သူများချင်းနဲ့ပဲကျွန်တော်ဆိုတာပါနာမည်လေးလုံးပြန်ရလို့ရှိရင်ကျွန်တော်ဒီရက်တီမှုလေးတစ်ခုပြန်ပြီးတော့ရမယ်လို့ကျွန်တော်ထင်တယ်ဗျရက်တီမှုလေးတစ်ခုပြန်ရရင်ကျွန်တော်တို့ကျွန်တော်မိသားစုတို့ကျွန်တော်ပတ်စံရှာလို့ရမှာပေါ့အဲ့စိတ်လေးပါပဲကျွန်တော်စုလို့ခြင်းလို့လာပြိုင်တော့လုံးဝမဟုတ်ပါဘူးဝင်တာဖြစ်ရှင်သလားဆိုတော့လေဟိုးမပြိုင်ခင်တော့ဖြစ်ရှင်နေပေါ့အခုတော့မဖြစ်ရှင်တော့ဘူးမဖြစ်ရှင်တော့ဘူးဆိုတာမှန်တယ်ဗျလူတွေအမျိုးမျိုးပြောနေတဲ့ကွန်မန့်တွေထဲမှာနောင်တက်မဲ့မျိုးဆက်တွေကိုဦးစားပေးရမယ်ဆိုတဲ့စကားလုံးကအမတန်ထိရောက်ပါတယ်ကျွန်တော်တို့ဘယ်လိုပြောမလဲထိခိုက်လွယ်တဲ့စကလုံးတစ်လုံးပါပဲမှန်တယ်ကျွန်တော်ဂျူနီယာတွေလောင်တက်လာမဲ့မျိုးဆက်တွေကိုကျွန်တော်ဦးစားပေးမှာ ਉਹ ဖြစ်မယ်ဆိုပြီးတော့ short ပြိုင်တာလည်းပုံစံမျိုးတော့မဟုတ်ဘူး
ဒါပေမဲ့အချိန်လေးကမျိုးမျိုးပြောင်းလဲသွားနိုင်တယ်เนาะကျွန်တော်ပြောချင်တာသူတို့ရှော့ပြိုင်မယ်လည်းမဟုတ်ဘူးကျွန်တော်ပူပြိုင်မယ်လည်းမဟုတ်ဘူးရှော့ပြိုင်မယ်လည်းအဲ့လိုပြောတာမဟုတ်ပါဘူးကျွန်တော်ဝင်တာမဖြစ်ချင်တော့ဘူးဒါပေမဲ့ကိုဒီပြိုင်ပွဲမှာအာယုံဆိုင်မယ် focus အပြည့်ထားမယ်တေချာလဲဆိုမယ်တေချာလဲလေ့လာပြီးကျွန်တော်ပြိုင်တာတော့ပြိုင်ပါပဲသို့တော့ဟောပြုတ်ချင်ပြုတ်ချင်လည်းပြုတ်သွားနိုင်တယ်အဲ့တော့ကြောင့်ကျွန်တော်ဘာဖီးမအောင်မထားတော့ဘူးဝင်လာဆိုတဲ့ဟာလည်းကျွန်တော်အတွက်ကထိုက်တန်လားဆိုရင်လည်းပွင့်လင်းပြောရင်တော့အပြင်ဘက်ကအနေနဲ့တယောက်လူတယောက်အနေနဲ့ပြောမယ်ဆိုရင်တော့ကျွန်တော်ထိုက်တန်သေးတယ်အခုအနေထားမှာတော့ကျွန်တော်ဒီထိုက်တန်တယ်လို့က
နိုင်ွားရင်လည်းကျွန်တော်အဲ့အနိုင်နဲ့ကျွန်တော်အကျွေးဆက်လို့ရမှာပေါ့အဲဒါပဲအမှုပညာဆက်အလုပ်ဆက်လုပ်လို့ရမယ်ဝင်နာဆိုတဲ့ခေါင်းစဉ်ဖီးတော့ကျွန်တော်မရှိပါဘူးခင်ဗျဟုတ်